ရှမ်းပြည်နယ်အတွင်းယောဂကူးစက်မှုကိုထိန်းချုပ်ဖို့အတွက်ခီးတွားလာခွင့်အပါအဝင်အချက်၅ချက်ကိုကန့်သတ်ဖို့မြို့သားအဆင့်ဘဟုကော်မတီကိုတင်ပြထားတယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့ဝင်လူမျိုးရေးဝန်ကြီးကဒီပီပီကိုပြောဆိုလိုက်တာပါကျွန်တော်တို့ကစောစောဆယ်ကတော့ဒီလိုခီးတွားခွင့်နေတော့ကန့်သတ်တဲ့နယ်ဆိုတဲ့အနေထားလေးပေါ့ဟိုအဲ့ဒီအကြောင်းအရာအကြောင်းကျွန်တော်တို့ဒီနေ့ကတော့မြို့
ตั้วได้ล่ะเดี๋ยวโซเรกะก็โอ้ตาตีโลเสร็จตั้วให้เนาะดียอกาตะกระนั้นเปลี่ยนลายหมดเลยอุริทิ้งช่อดาแค่ดาบ่กันตะหมู่ฤทธิ์เทมมาแชมป์นี่เนี่ยเป็นอยู่ฤาจีโดเว้เปลี่ยนตั้วได้ลาได้โหโซเรกะก็โอ้ตาตีโลเสร็จตั้วให้เนาะดียอกาตะกระนั้นเปลี่ยนลายหมดเลยอุริทิ้งช่อดาแค่ดาบ่กันตะหมู่ฤทธิ์เทมมาแชมป์นี่เนี่ยเป็นอยู่ฤาจีโดเว้เปลี่ยนตั้วได้ลาได้โหโซเรกะก็โอ้ตาตีโลเสร็จตั้วให้เนาะดียอก
ပြီးနာရင်းနဲ့စေကူတာခွင့်အတွက်ပဲခွင့်ပြုဖို့ပါဝင်ပါတယ်။တချင်းလေးခရိုင်အနေနဲ့လိုအပ်လာရင်ဒေသတွင်းတော်လာခွင့်ကိုကန့်သက်ဖို့စီမံချက်တွေပြင်ဆင်ရေးဆွဲထားပြီးဖြစ်တယ်လို့တချင်းလေးမြို့နယ်အုပ်ချုပ်ရေးမှူးကဆိုပါတယ်။လက်ရှိမှာတော့ကျွန်တော်ဟိုလက်ရှိနေသားကတော့ကျွန်တော်မြို့ကနေဆက်မြို့ဖြစ်တယ်ပေါ့နော်။နေဆက်မြို့ဖြစ်တဲ့အတွက်ကျွန်တော်ကဒီတစ်ဖက်နိုင်ငံကပြန်လာတဲ့ပြည်တော်ပြန်နေကိုလည်းကျွန်တော်လက်ခံနေရတဲ့နေသားမျိုးရှိတယ်။ရှိရတော့လက်တလုံးမှာတော့ကျွန်တော်ကလိုတော့6လို့ရတဲ့နေသားမျိုးတော့မဟုတ်သေးဘူးခင်ဗျ။ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီပြည်တော်ပြန်နေလက်ခံနေတပြည့်ကတော့ဒါဝင်ထွက်တွေကတော့ရှိနေမှာပဲ။အဲ့တော့တကယ်လို့ဒါအချိန်နေစိုးပွားမယ်လိုတော့6ဖို့လိုရလာမယ်ဆိုရင်တော့ဒါကျွန်တော်ဆောင်ရွက်သွားမယ့်အစီအမံတွေရှိပါတယ်။ဒီကိစ္စတွေကိုလည်းရှမ်းပြည်နယ်စိုးပွားဖွဲ့ကိုလည်းတင်ပြပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ခင်ဗျ။ရှမ်းပြည်နယ်အတွင်းမှာမြို့နယ်နဲ့ကျေးရွာလိုက်အသွားအလာကန့်သတ်မှုတွေရှိလို့အထူးဒေသတွေဖြစ်တဲ့ဝါဒေသနဲ့မိုင်လာဒေသတွေမှာလည်းခီးသွွာလာခွင့်ကိုကန့်သတ်ထားပါတယ်။ကျန်းမာရေးနဲ့အာဇာဝင်ကြီးဌာနကပြည်ပအနေပြန်ဝင်လာသူတွေမှာကိုဗစ် -19 ရောဂါကူးစက်ခံရသူတွေပါဝင်လာနိုင်ခြင်းများပြီးကြီးမားတဲ့ကပ်ရောဂါအသွင်ဖြစ်ဖို့အလားအလာအင်မတန်များနေတာကြောင့်အသွားအလာကန့်သတ်ရောဂါစောင့်ချက်ကြည့်ရှုတာကိုအရှိန်ဟုန်နဲ့လုပ်ဖို့အတွက်တိုက်တွန်းထားတာတွေလည်းရှိပါတယ်။ကျွန်တော်ကိုဇက်သတင်းပေးပို့ထားတာပါ။